one channel ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ one channel ကနေပြီးတော့အပတ်စဉ်ယူရိုမင်္ဂလာဟောဆန်းနေတဲ့ရည်ရည်အားတွေကိုထုတ်လွှင့်ပေးလျက်ရှိပါတယ်အခု2023ခုနှစ်မှာတော့ကြာလာပြီးနေမှုဖော်သူများအတွက်တစ်နှစ်တာယူရိုမင်္ဂလာဟောဆန်းဟောကြားပေးတော့မှာဖြစ်ပါတယ်ဒီနှစ်တွင်းမှာတော့ကြာလာပြီးနေမှုဖော်သူများကံကောင်းတယ်လို့တော့ပြောလို့မရတဲ့နှစ်တွေဖြစ်တယ်ဘာပဲလုပ်လို့အပင်မခံရတဲ့လောက်အကျိုးမရှိဘူးဖြစ်နေတတ်တယ်ဘာလို့ဆိုဟိုဟာလို့အကောင်းတို့ဒီဟာလို့အကောင်းတို့နဲ့အချိန်ကုန်သွားတတ်တာကိုသတိထားရမယ်အလုပ်လုပ်တဲ့လူဆိုရင်အလုပ်တွေတပိုင်းတစဖြစ်တတ်တယ်။အာဟုတ်ကိစ္စလည်းမပြတ်မသားဒီကိစ္စမပြတ်မသားနဲ့အလုပ်တွေတပိုင်းတစဖြစ်နေတတ်တဲ့အချိန်တွေဖြစ်တယ်။အဲ့တော့ငွေရဝင်စရာရှိတာလည်းမဝင်ဘူး။ရစရာရှိတာလည်းမရဘူးဖြစ်နေတတ်တယ်။ပြောရမယ်ဆိုတော့လက်ပိတ်နေတယ်လို့ဖြစ်တယ်။အဲ့တော့လုပ်နေကြလုပ်ငန်းတွေကိုရက်ပြီးတော့လုပ်ငန်းတွေကိုပြောင်းဖို့စိတ်ကူးတွေပေါ်တတ်တယ်။မလုပ်ပါနဲ့လို့အကြံပေးခြင်းတယ်။အဲ့တော့လုပ်ငန်းပြောင်းအောင်အဲ့ပြောင်းတဲ့လုပ်ငန်းကိုပြန်ပြီးဒုက္ခပေးတတ်တယ်။ပြောင်းတဲ့လုပ်ငန်းအဆင်မပြေဘူးဖြစ်သွားတတ်တယ်။ကိုကဒုက္ခရောက်တာလည်းမဟုတ်ဘူး။ကိုကအဆင်မပြေတာလည်းမဟုတ်ဘူး။ကိုအိမ်မှာရှိတဲ့မိသားစုတွေပါတတိယောက်တည်းဖြစ်တတ်တယ်တခုမှတခုအကြောင်းရှာပြီးဖြစ်တတ်တယ်အဲ့ဒီလိုပဲအိမ်ကိုဘိုးတော်တို့လိုဆရာတို့လိုရောက်လာတတ်တယ်တတိထားရမယ်ကိုဘောကောင်းမလို့လို့ ਨੇ အဲ့လိုမျိုးအတုအယောင်လေးရောက်လာတတ်တာကိုတတိထားရမယ်အဲ့တော့မယုံမှနဲ့ပါသွားတတ်တယ်အဲ့တော့ဘိုးတော်အတုအယောင်လေးသူများကိုစော်ကားတာမဟုတ်ဘူးเนาะအတုအယောင်လေးနဲ့ပတ်သက်ပြီးကျွန်တော်တတိထားရမယ်ဆိုတာကိုပြောခြင်းဖြစ်ပါတယ်အဲ့ဒီလိုပဲမြေကိစ္စနဲ့အမွေကိစ္စနဲ့ပတ်သက်ပြီးစကားများတတ်တယ်ကျွန်တော်မြေကိစ္စတွေအမွေကိစ္စတွေကိုကိုယ်ဥဆောင်ပြီးပြောရမယ်ဆိုရင်မပြောသင့်တဲ့အချိန်လေးဖြစ်ပါတယ်အဲ့တော့အိမ်တော်ရှိသူများကတော့တတိထားပြီးနေတဲ့နေဘာဖြစ်လို့လဲဆိုတော့အိမ်တော်ဘက်ကနေပြီးတော့ကို့ကိုအထင်လွဲတတ်ပါတယ်။အဲ့တော့ဒီနေ့ကကန်စာတာကတော့ဘာမှမလုပ်ပဲအေးဆေးလေးကျွန်တော်နေနေတယ်အေးဆေးလေးပုံမှန်လေးနေနေတယ်ဆိုရင်တော့ကို့အတွက်ပိုကောင်းတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်လုံးတင်တာလေးလုံးတက်လို့လုံးပြီးရှောက်လုံးမယ်ဆိုရင်လုံးလေကုန်လေဖြစ်သွားမယ်နှစ်ဖြစ်ပါတယ်။အဲ့တော့ဒီ2023ခုနှစ်တနေ့လုံးမှာကျာရာပြင်းနေမွေးဖွားသူများအတွက်ကံကောင်းတဲ့ရက်တွေကတော့တနင်္ဂနွေနေ့အင်္ဂါရက်တွေဖြစ်တယ်အဲ့ဒီဒီမှာကျွန်တော်တို့အရေးကြီးတဲ့ကိစ္စလေးလုပ်မယ်စမယ်ပြုမယ်ပြောမယ်ဆိုမယ်ကောင်းရှောက်မယ်ဆိုမယ်ညမယ်ချီတက်လက်တက်ညက်တာအစကျွန်တော်တို့တနင်္ဂနွေအင်္ဂါကိုသုံးမယ်အဲ့တော့တတိထားမယ့်ရက်တွေကတော့ကျွန်တော်တို့ဗာတတိထားရတဲ့ရက်တွေလဲဆိုတော့တနင်္လာကြာလာပြီးနေ့တွေတတိထားရတယ်အဲ့ဒီဒီမှာကျွန်တော်တို့အရေးကြီးတဲ့ကိစ္စလေးလုပ်မယ်လို့ကြိုင်မယ်လို့ပြုမယ်လို့ပြောမယ်လို့ဆိုမယ်လို့စမယ်လို့ဆိုရင်မလုပ်တင်ဘူးငွေအရေးကြီးကိစ္စလို့တူတင်ကိုတင်ကိစ္စလို့ပြောမယ်လို့ဆိုမယ်လို့ဆိုရင်ကျွန်တော်တို့မလုပ်တင်တဲ့အချင်းဖြစ်တယ်ဘာဖြစ်လို့လဲဆိုတော့လုံးဝမအောင်မြူးဖြစ်တယ်လို့အဲ့ဒီလိုဒီတနင်္လာအလုံးမှာကြာရီသားသမီးတွေနဲ့တနင်္လာကြာရီသားသမီးတွေနဲ့ပူပြီးပတ်သက်ပြီးလုပ်ကံရမယ်ဆိုရင်တတိထားတယ်တို့နဲ့ပတ်တဲ့ကျွန်တော်ကောင်းရှုပ်ရှေ့ဆုပ်ရှာတွေပို့ပြီးဖြစ်တတ်တဲ့အချိန်ဖြစ်ပါတယ်။အဲ့တော့ဒီတနေ့တာအတွင်းမှာကြာရင်းနေမှုဖောက်သူများအတွက်ရောင်းနေတဲ့ပစ္စည်းတွေရှိရဆိုရင်ရောင်းနေတဲ့ပစ္စည်းကိုရောင်းနေတဲ့ပစ္စည်းတွေရှိရဆိုရင်ဒီပစ္စည်းတွေဝယ်မဲ့သူအများကအမြန်ရောင်းတယ်ဆိုရင်ကျွန်တော်မကြီးကိုင်းတစ်ကိုင်းရှာရတယ်။အဲ့မကြီးကိုင်းနဲ့ကျွန်တော်တို့အထိရိုက်ခောက်ပြီးမှဆိုရင်ကိုရောင်းနေတဲ့ပစ္စည်းတွေဝယ်မဲ့သူအများလာပြီးအမြန်ရောင်းထွက်စေပါပဲ။အဲ့တော့ဒီ2023ခုနှစ်တနေ့တာလုံးမှာကြာရင်းနေမှုဖောက်သူများအတွက်ဘာတွေနဲ့ပတ်သက်ရင်အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကောင်းလဲဆိုတော့ကျွန်တော်အဲ့ဒါလေးပြောပြမယ်။အဲ့တော့အိမ်ဆောင်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအကျိုးဆောင်ပြီးလောရမယ့်ကိစ္စတွေဥဆောင်ဦးရပြုပြီးလောရမယ့်ကိစ္စတွေဆိုင်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေအုတ်တို့အင်းတို့အေးတို့အချူရီတို့နဲ့ပတ်သက်တဲ့ကိစ္စတွေစံတဘာတို့စီတို့နဲ့ပတ်သက်တဲ့ကိစ္စတွေဆက်တူဆက်သွယ်ကိစ္စတွေအရေးကြီးစာရေးစာတမ်းစာကြုပ်စာတမ်းနဲ့ပတ်သက်တဲ့ကိစ္စတွေစစ်ဖက်စီးပွားနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စနဲ့ပတ်သက်ရင်တော့ကိုယ့်အတွက်အကျိုးရှိအောင်မြင်တယ်အဲ့ဒါနဲ့ပတ်သက်ရင်တော့ကိုယ့်အတွက်ကောင်းတယ်ပေါ့အဲ့တော့ဘာတွေနဲ့ပတ်သက်ရင်တတိထားရလဲဆိုတော့ခုနကပြောရလို့ပဲငွေနဲ့ပတ်သက်ရင်တတိထားရတယ်ခြံတို့ကြောက်တို့ကားတို့ငါးတို့နဲ့ပတ်သက်ရင်တတိထားရတယ်ကွန်ပျူတာကင်မရာတို့နဲ့ပတ်သက်ရင်တတိထားရတယ်ကိုယ်ကပြောလို့ပဲမြေတို့အမွေတို့နဲ့ပတ်သက်ရင်တတိထားရတယ်ဖုန်းတို့ပညာရေးဘာသာရေးတင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေတတိထားရတယ်ပရိဘောကပစ္စည်းတွေနဲ့ပတ်သက်ရင်ကျွန်တော်တို့တတိထားဖို့လိုတယ်အဲ့တော့အဲ့ဒီကိစ္စတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားလုပ်ကံဆောင်ရွက်တင်ပါတယ်အဲ့တော့အဲ့ဒါတွေကတော့ကောင်းတဲ့အဖြစ်ပြီးမရေမရာမတိမကြမတိမကြဖြစ်တဲ့ဟာတွေပြောမယ်နိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စတွေလူမျိုးကြဘာသာကြားနဲ့ပတ်သက်တဲ့ကိစ္စတွေအဝတ်ထည်နဲ့ပတ်သက်တဲ့ကိစ္စတွေဓာတ်ဆီတို့ဒီဇယ်တို့နဲ့ပတ်သက်တဲ့ကိစ္စတွေစီယုံမျိုးပြောဆိုရမယ့်ကိစ္စတွေတရားရေးဥပဒေတရားရေးနိုင်ငံရေးနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စနဲ့ပတ်သက်ရင်တော့ကျွန်တော်တို့မရေမရာမတိမကြမတိမကြဖြစ်တဲ့နေ့တွေဖြစ်ပါတယ်နော်မရေမရာမတိမကြဖြစ်တဲ့နေ့တွေဖြစ်ပါတယ်အဲ့တော့ဒီနေ့အတွင်းမှာတော့မကြာခဏခေါင်းကိုက်တတ်တယ်ခေါင်းနေပူလာမျိုးခေါင်းနေကိုက်တာမျိုးမကြာခဏခေါင်းတိုက်တာကိုတော့တတိထားရမယ်အဲ့ဒီလိုပဲကျွန်တော်အိမ်မှာသုံးနေတဲ့အာရှိပိုက်ခေါင်းနေရေကန်နေခဏခဏပြတ်တာမျိုးတွေဂျုံတတ်တယ်ကိုယ့်လမ်းထဲမှာမမျော်လင့်မဲနဲ့ကိုယ့်ရဲ့မရှိမနှောင်းမှာကိုယ့်ရဲ့လမ်းထဲမှာအတုပဲပေါ်တတ်တယ်အဲ့ဒီလိုနမိတ်တွေ့ရင်တော့မိစွေကခီးဝေးထွက်ရလိမ့်မယ်ကိုယ်ကဆိုးပြီဆိုတဲ့ဟာလေးနမိတ်တွေပြန်ကောင်းသွားမယ်လို့မှတ်ယူသင့်ပါတယ်ခင်ဗျာအဲ့တော့ဒီတစ်ပတ်အတွင်းမှာတော့အချိုးပေးကန်ကောင်းစေတဲ့ခဏနံပါတ်တွေကြာရင်းနေမွေးဖွားသူများအတွက်အချိုးပေးကန်ကောင်းစေတဲ့ခဏနံပါတ်တွေကတော့0134ဆိုတဲ့ခဏနံပါတ်တွေဖြစ်ပါတယ်အဲ့တော့ခဏနံပါတ်တွေကိုသုံးမယ်ရွေးချယ်မယ်ဆိုတော့အဲ့ခဏနံပါတ်တွေကိုသုံးမယ်ရွေးချယ်မယ်ဆိုတော့ကို့အတွက်အကျိုးရှိပါသေးတယ်အဲ့တော့ဒီနှစ်တစ်နှစ်လုံးမှာတော့အရေးကြောင့်ရှိတိုင်းယူရမယ့်ဟာလေးအဲ့တော့ဘာလူရလဲဆိုတော့အရေးကြောင့်ရှိတိုင်းကြာပြီးသားလေးဖြစ်တဲ့အတွက်ကျွန်တော်ကြာရင်းနေကြာပြီးတော့မှလူရတယ်မနက်ပိုင်း 9:45 ကနေကျွန်တော်တို့7:00ခွဲချိန်မှာ7:00ခွဲအချိန်အတွင်းမှာလိုရတယ်။အဲ့ဒါဘာလို့ရဆိုတော့ကျွန်တော်လောက်တင်ညုံလောက်တင်ညုံတော့နည်းနည်းရှားရတယ်။တချို့နေရာတွေတော့ရှားရတာကတ်တယ်။တချို့နေရာတွေလွယ်တယ်ပေါ့နော်။အဓိကလေလောက်တင်ညုံ38ညုံခုနကပြောခဲ့တဲ့နေ့နဲ့အချိန်မှာမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကိုလေးလေးနက်နက်ဆက်ကပ်လှူရမယ်။ဘယ်ကိစ္စတွေအောင်မြင်ပါစေ။ဘယ်ကိစ္စတွေအဆင်ပြေပါစေ။
ကိုကံစားရာတွေထုံးမပါစေဆိုပြီးဒီနှစ်တနေ့လုံးမှာလောက်တင်ညုံ38ညုံကိုတခြားလူတန်းပြီးမယ်ဆိုရင်ကို့အတွက်အခွင့်အလမ်းကောင်းတွေပြန်ကြုံသွားမယ်နှစ်ဖြစ်ပါတယ်ခင်ဗျာ။အဲ့တော့ကျွန်တော်တို့ဝေဖွားသူများအားလုံးယခုလာမယ့်နှစ်သစ်မှာကျန်းမာတည်တဲ့ကျန်းမာပြီးချမ်းသာတည်တဲ့ချမ်းသာကြပါစေခင်ဗျာ။